ပြည်ပြည်တကြီးမင်္ဂလာပါဒီကနေ့တင်ပြပေးသွားမယ့်အကြောင်းအရာလေးကတော့အရေးပေါ်အခြေအနေမှာတင်းအသက်ကိုကယ်နိုင်မယ့်အချက်၅ခုဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်လူတစ်ယောက်ရဲ့ဘဝမှာသဘာဝဘေးအန္တရာယ်တွေနဲ့မတော်တဆမှုတွေလို့အရေးပေါ်အခြေအနေတွေတစ်ချိန်ချိန်မှာတွေ့ကြုံရလာနိုင်ပါတယ်ဒီလိုအရေးပေါ်အခြေအနေတွေကိုကြော်ဖြတ်နိုင်ဖို့အတွက်အထောက်အကူဖြစ်စေမယ့်အချက်၅ခုကိုဖော်ပြပေးလိုက်ပါတယ်တိကျတဲ့သူကိုရည်ညွှန်းပြီးကူညီထောင်းပါ။လူအများကြီးရှိတဲ့နေရာမှာဒုက္ခကြုံတွေ့နေသူတူကအော်ဟစ်ကူညီတောင်းပေမဲ့ဘယ်သူမှမကူညီတာမျိုးတွေ့ဘူးမှာပါ။ဒီလိုမျိုးသူကူညီလိမ့်နုံနုံကိုကူညီလိမ့်နုံနုံနဲ့ဖြစ်နေတတ်တာကိုရက်ကြည့်သူတက်ရောက်မှုလို့ခေါ်ပါတယ်။အဲ့ဒီလိုဖြစ်မျိုးရှောင်ရှားဖို့အင်းကြီးဖြူစင်းတဲ့အကိုလိုဆိုတာမျိုးတိကျတဲ့လူတူကိုရည်ညွှန်းကူညီတောင်းတာကပိုပြီးထိရောက်မှုရှိပါတယ်။မီးလောင်ပြင်မှာမီးခိုးမမှုန်စေရန်မီးလောင်တဲ့အခါတည်ဆုံးသူအများစုဟာမီးခိုးမုန်ပြီးအသက်ရှူရက်ကတည်ဆုံးရတာဖြစ်ပါတယ်မီးလောင်မှုကိုကြုံတွေ့တဲ့အခါအဝတ်စားတစ်ခုကိုရေစွပြီးနှာခေါင်းနဲ့ပါးစပ်မှာအုပ်ထားတာကမီးခိုးမုန်တာကိုတတ်တာစေပါတယ်နောက်ထပ်သတိပြုရမှာတစ်ခုကမီးလောင်ပြင်တွေမှာကာဗွန်ဒိုင်အောက်ဆိုက်တန်းငွေတွေကလေထုအနှံ့ရှိနေတတ်ပြီးအသက်ရှူလို့ရတဲ့အောက်ဆီဂျင်ကလေထုအောက်ပိုင်းကျန်းပြင်နဲ့ကပ်နေတဲ့နေရာမှာအများဆုံးရှိနေတတ်တယ်ဆိုတာပါပဲ ခြွန်တက်တဲ့အရာနဲ့အထိုးခံရရင်ဒါလိုခြွန်တက်တဲ့အရာတစ်ခုခုနဲ့အသားမှာစိုက်နေအောင်ထိုးခံရရင်ဒါမှမဟုတ်မတော်တဆထိုးမိတယ်ဆိုရင်အဲ့ဒီလိုအသားမှာစိုက်ဝင်နေတဲ့ခြွန်တက်တဲ့အရာကိုဆရာဝန်စီရောက်တဲ့အချိန်ထိဒီတိုင်းထားတာကအကောင်းဆုံးဖြစ်ပါတယ်တကယ်လို့ဆွဲနှုတ်လိုက်မယ်ဆိုရင်သွေးထွက်လွန်ပြီးအသက်သေဆုံးနိုင်ခြေကိုတိတိတသားမြစ်တက်စေပါတယ်သွေးထွက်လွန်တဲ့ဒဏ်ရာကိုသွေးတိတ်စေရန်မတော်တဆတစ်ခုခုကြောင့်ဒဏ်ရာရပြီးသွေးလွန်ထွက်နေတဲ့ဆိုရင်ဒဏ်ရာပေါ်မှာအဝတ်အစားတစ်ခုကိုလုံးပြီးခတ်တင်းနှိဖိထားတာကသက်သာစေနိုင်ပါတယ်ပြတ်ရှတဲ့ဒဏ်ရာတွေအတွက်စူပါဂလူးသုံးပြီးအသားကိုပြန်ကပ်ပေးတာကဆရာဝန်စီမရောက်ခင်သွေးထွက်မလွန်အောင်ထိန်းထားဖို့အထောက်အကူဖြစ်စေပါတယ်ခန္ဓာကိုယ်ရဲ့စဉ်တန်နိုင်စွမ်းတဘာဝဘေးအန္တရာယ်ကြုံတွေ့ခြင်းနဲ့တော်ရမ်းမှာလမ်းပြောက်တာလိုအချိန်တွေအတွက်လူခန္ဓာကိုယ်ရဲ့ရှင်သာနိုင်စွမ်းကိုသုံးစည်းမျက်နှာသတိထားဖို့ပညာရှင်တွေကအကြံပြုပါတယ်။လူတူဟာအောက်ဆီဂျင်မရှိဘဲ3မိနစ်သာရှင်သာနိုင်ပြီးပြင်းထန်တဲ့ရာသီဥတုဒဏ်ကို3နာရီသာခံနိုင်ပါတယ်။ရေမရှိဘဲ3ရက်ရှင်သာနိုင်ပြီးအစာမစားဘဲ3ပတ်နေနိုင်တဲ့အတွက်ရေပေါ်အခြေအနေမှာလုံခြုံတဲ့နေရာကိုအရင်ရှာဖို့ရည်ကြည်ပါတယ်။ခုတင်ဆက်ပေးသွားတာကတော့ရေပေါ်ခြေနေမှာတင်းအသက်ကိုကယ်နိုင်မယ့်အချက်၅ချက်အကြောင်းပဲဖြစ်ပါတယ်။နောက်ပတ်တွင်မှာလည်းဘုသူတရရစီမယ့်အကြောင်းအရာများကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါပါတယ်။